မလ28ရက်နေ့ကတောင်ကိုရီးယားနိုင်ငံမှာကိုရိုနာဗိုင်းရပ်စ်ကူးစက်ခံရသူ146ဦးထပ်တိုးလာခဲ့ကြောင်းရောဂါကာကွယ်ထိန်းချုပ်ရေးဌာနကအတည်ပြုခဲ့ပြီးဒါဟာတစ်ပတ်အတွင်းနေ့အလိုက်ကူးစက်ခံရသူအရေအတွက်အများဆုံးလည်းဖြစ်ပါတယ်။တောင်ကိုရီးယားနိုင်ငံဟာမကြသေးခင်ရပ်ပိုင်းတွင်အမေရိကန်နဲ့ဥရောပနိုင်ငံတွေကနေရောဂါကူးစက်လာသူအရေအတွက်မြင့်တက်လာမှုနဲ့ရင်ဆိုင်နေရတာဖြစ်ပါတယ်။ကိုရီးယားရောဂါကာကွယ်ထိန်းချုပ်ရေးဌာန KCDC ကမလ28ရက်နေ့အတွင်းယောဂကူးစက်ခံရသူတွေထဲမှာပြည်ပကနေကူးစက်ခံရသူဗနက်ဦးရှိတယ်လဲဆိုတာကိုတော့ထုတ်ဖော်ပြောဆိုခြင်းမရှိပဲစုံစမ်းစစ်ဆေးမှုတွေလုံဆောင်နေစေဖြစ်တယ်လို့ဆိုပါတယ်။အခုလိုကူးစက်ခံရသူ146ဦးတိုးလာခဲ့တာကြောင့်တောင်ကိုရီးယားနိုင်ငံမှာကူးစက်ခံရသူစုစုပေါင်း9488ဦးရှိလာခဲ့ကြောင်းနဲ့သေဆုံးသူ5ဦးတိုးလာတာကြောင့်စုစုပေါင်းသေဆုံးသူ144ဦးရှိလာတယ်လို့ KCDC ရဲ့အဆိုအရသိရပါဗျ။တောင်ကိုရီးယားနိုင်ငံမှာလွန်ခဲ့တဲ့နှစ်ပတ်အတွင်းအလားတူယောဂကူးစက်ခံရမှုအရေအတွက်မျိုးနှိမ့်စင်ဖြစ်ပွားခဲ့ပြီးဖေဖော်ဝါရီလနောက်ပိုင်းမှာ900ကျော်အထိရှိခဲ့ရတာကနေပြန်လည်ကျဆင်းသွားခဲ့တာဖြစ်တယ်လို့သိရပါဗျ။ကူးစက်ခံရသူတွေက363ဟာပြည်ပကနေကိုရိုနာဗိုင်းရပ်စ်ကူးစက်ခံခဲ့ရတာဖြစ်ပါတယ်။လက်တလုံးမှာပြည်ပကနေယောဂကူးစက်ခံရသူဦးရေတဟုန်တို့မြင့်တက်လာခဲ့တာကြောင့်တောင်ကိုရီးယားအာဏာပိုင်တွေဟာအမေရိကန်နဲ့ဥရောပနိုင်ငံတွေကခီးသွားတွေဝင်ရောက်လာမှုအပေါ်ပုံမတင်းကျပ်တဲ့စည်းမျဉ်းတွေကိုချမှတ်လှုံ့ဆော်ခဲ့ရတယ်လို့သိရပါတယ်။မလ22ရက်နေ့ကယောဂကူးစက်ခံရသူ64ဦးရှိခဲ့တာဟာတောင်ကိုရီးယားနိုင်ငံမှာနေ့အလိုက်ကူးစက်ခံရသူအနည်းဆုံးအဖြစ်မှတ်တမ်းဝင်ခဲ့ပြီးဖေဖော်ဝါရီ29ရက်နေ့တုန်းကတော့ကူးစက်ခံရသူ909ဦးရှိခဲ့ကအရေအတွက်အများဆုံးအဖြစ်စံချိန်တင်ခဲ့တယ်လို့သိရပါဗျ။